သူ့ရဲ့နဲ့တိုင်ဝမ်လာမိမြင့ရှေးဥစွာဘုရားခင်ယေရှုတော်ချီးမွမ်းပါတယ်ကျွန်တော်ကိုအဲဒီမှာရက်နေနိုင်ခွင့်ပေးတဲ့ဘုရားနာမနဲ့ကျွန်တော်ကိုအခွင့်ပေးတဲ့ဥက္ကဋ္ဌအတွင်းမူရောက်ချင်းစီတိုင်းကိုယေရှုတင်တယ်လို့ပြောခြင်းတယ်အာဘာမှနှုတ်ကပတ်တော်မသွားခင်မှာမိကုန်လေးတစ်ခုမေးခြင်းပါတယ်လို့စွန့်စားရတာကိုကြိုက်ကြလားကြိုက်တဲ့သူလက်ထောင်မေးပါစွန့်စားတာကိုကြိုက်တဲ့သူစွန့်စားတာ adventure do you like to face adventure or experience adventure ဟမ်ကြိုက်ကြလားကြိုက်တယ်နော်တော်တော်များကြိုက်ကြတယ်အဲအဲ့တော့မိကုန်တစ်ခုပေါ့နောက်မိကုန်တစ်ခုကတော့အဲ့ဒီ adventure တွေ့ဖို့ဘီနာမှာကျွန်တော်တို့ရန်သူတွေနော်ကိုယ်တိုက်ခိုက်မဲ့သူတွေရှိတာရောကြိုက်တာဟမ်ကြိုက်တယ်နော်ကြိုက်တဲ့သူတချို့ရှိသေးတယ်နော်ကျွန်တော်ကတော့ကျွန်တော်အသက်တာနဲ့ကြည့်ရင်ကျွန်တော်ကလုံးဝအဲ့လိုမျိုးစွန့်စားရတာမကြိုက်ဘူးတမယိုးကျသွားရတာမျိုးကြိုက်တယ်နေ့စဉ်နေ့တူဘဝပေါ့နော်နေ့စဉ်သွားပြီးတော့လုတ်ကင်နေရတဲ့တာမန်တာမန်ပုံစံလေးပဲကျွန်တော်ကြိုက်တဲ့သူမျိုးဖြစ်တယ်ပြီးလို့ရှိရင်လည်းဒီဘီနာမှာကိုယ်နဲ့တိုက်ခိုက်မဲ့သူတွေရန်သူတို့เนาะအခက်အခဲတွေကျွန်တော်လုံးဝမကြိုက်ဘူးငငယ်တော့ဆိုအမြဲတမ်းပေါ့เนาะကိုထိုက်တို့ကိုထုတ်တို့ကဇာယံတော်တာ哦ဇာယံတော်တို့ကအမြဲတမ်းပထမစုဒါမှမဟုတ်တစ်ကနေ၅အတွင်းအမြဲတမ်းဝင်တယ်ကျွန်တော်ကတော့အစဉ်ကြည့်လိုက်ရင်အဲဂျေဇုတော်ကြောင့်အတော်ဆုံးခန်းတော့ရောက်တယ်စင်ရ50 51ဟာ51ဆိုတော့နေစူးစမ်းတယ်နေပါဟာဘာဖြစ်လဲအနောက်မှာ6ယောက်တောင်ကျန်သေးတယ်59ယောက်ရှိအနောက်မှာ6ယောက်ကျန်သေးတယ်အဲ့တော့ကျွန်တော်ကတော့အဲ့လိုမျိုးကိုကပြန်ဆန်ရတာမကြိုက်ဘူးအဲ့လိုမျိုးဟိုဘေးနားမှာတယောက်နဲ့တယောက်ပြန်ရတာတို့အဲ့မျိုးတွေမကြိုက်တဲ့ခါကျတော့ပုတ်ပုတ်ပပပဲနေတယ်လीနော်ပြောလိုက်ရင်လည်းအဲဘာမှဖြစ်ပါဘူးအဲတခါကျရင်ဟိုခွန်တန်းတော့ဆိုအဲ့တုန်းကဆီယာမာအင်္ဂလိပ်စာဆီယာမာကိုသင်ကြားဆီယာမာကကျွန်တော်တို့အရန်ကြောင်းပြောင်းလာတာကြောင်းပြောင်းလာပြီးတော့အစ်စ်တည်းမကောင်းတော့ဆောင်မွေးကြီးကြာကြတယ်တော်တော်များအခန်းထဲရာလीအတော်ဆုံးခန်းမိမဲ့တော်တော်များကြာကြတယ်မိကုနေတက်ပြီးတော့အဲ့လိုကြာကြတော့ကြာတယ်ဆိုတော့ဒီဟိုလတ်စ်ဆောင်မွေးပေါ့နော် monthly ဖြည့်တဲ့ဆောင်မွေးမှာကြာကြတာအဲ့တော့တချို့တွေကလည်းတစ်ဘာသာပေါ့တချို့တွေကလည်းနှစ်ဘာသာပေါ့ကျွန်တော်နှစ်ဘာသာကြာတော့မှအမှတ်ချင်းလိုက်ရှင်နေတယ်အဲ့လိုမျိုးလေးသိရမလားဟိုကြာတာအောင်မို့ထက်လေဟိုကိုအောက်ကသူပဲကျွန်တော်အဲ့လိုမျိုးလိုက်ကြည့်ရတဲ့သူမျိုးလေးတိနော်အဲ့လိုမျိုးကိုပြိုင်ဆိုင်ခြင်းစိတ်မရှိတဲ့သူမျိုးပေါ့နော်ကိုရဲ့တက်တာမှာအဲ့လိုမျိုးဖြစ်လာတဲ့ခါမှာကျွန်တော်ဘုရားခင်ကဒီနှုတ်ကပတ်တော်အဖြစ်ကျွန်တော်ကိုတွင်တင်တဲ့အရာဖြစ်တယ်ဒီနှုတ်ကပတ်တော်အဖြစ်ဘုရားခင်ကကျွန်တော်စကားပြောတဲ့အရာဖြစ်တယ်အဲကျွန်တော်အခုဒီမှာကြောင်းပြန်တက်ဖို့ဖြစ်တဲ့ခါမှာကျွန်တော် struggle အများကြီးလုပ်ရတယ်အများကြီးလဲအတွေးတွေအများကြီးပဲအခက်ခဲတွေအများကြီးပဲအာဒီနှုတ်ကပတ်တော်အဖြစ်ပေါ့နော်ဘုရားခင်ကကျွန်တော်စကားပြောတာလို့ဖြစ်တယ်ပေါ့နော်နှုတ်ကပတ်တော်လေးနေငယ်ဖတ်ခြင်းပါတရားသူကြီးမတ်စာအခန်းကြီး3အငယ်1က4 Judges chapter 3 verses 1 to 4ကျွန်တော်မြန်မာလိုပဲဖတ်မယ်နော်ခါနန်ပြည်၌တိုက်သောစစ်မှုရှိသမျှတို့ကိုမသိသောဣသရေလအမျိုးသားအပေါင်းတို့ကိုစုံစမ်းခြင်းက၎င်းစစ်မှုကိုမသိသောဣသရေလအမျိုးသားအစဉ်အဆက်တို့သည်စစ်တပ်ကိုတင်၍တတ်စီခြင်းက၎င်းထာဝရဘုရားချန်ထားတော်မူသောလူမျိုးများဟုမူကားဖိလိတိမင်း၅ပါးအစရှိသောခါနန်လူအမျိုးမျိုးဇီးဒုံလူပါလဟေရမုန်တောင်မှဟာမက်လန်ဝတိုင်အောင်လေဗနုန်တောင်ပေါ်မှနေသောဟီဝီလူတို့သည်ကြံ့ကျင်းကြ၏တဲ့သုံးတိပဲရင်သွားမယ်နော်ခါနန်ပြည်ကိုယောရှုနဲ့ကာလတ်တို့တိုက်ခိုက်ပြီးဝင်နေဟာကိုတဲ့မတွေ့ဘူးတဲ့သူမကြုံတွေ့ဘူးတဲ့သူတွေတဲ့မကြုံတွေ့ဘူးတဲ့သူတွေကိုစုံစမ်းစီဘူးတဲ့ပြီးတော့အဲ့ဒီကြုံတွေ့ခဲ့တဲ့အရာစစ်တိုက်တဲ့အတတ်ပညာတွေကိုစစ်တက်တဲ့အတတ်ပညာတွေကိုသင်စီခြင်းကတဲ့ထာဝရဘုရားထားရတယ်ထာဝရဘုရားခြံထားတဲ့မျိုး
ခြံထားတဲ့မျိုးဆိုတဲ့အခါမှာဘိနာရန်သူတွေပေါ့နော်ရန်သူတွေထာဝရဘုရားကခြံထားလိုက်တာဖြစ်တယ်။ဒါကြီးကဘာလို့ရန်သူတွေကိုခြံထားတာလဲ။နော်ဘုရားကြီးကဘာလို့ရန်သူတွေခြံထားတာလဲ။ရန်သူတွေအပြည့်ရှင်းလိုက်ပြီးရောကျွန်တော်တို့လည်းဘာမှဟိုအဲ့ Israel နဲ့ Israel လူမျိုးတွေလည်းဘာမှတိုက်ခိုက်ကြမလို့တော့ဘူးနော်။အစင်ကိုပြေလို့ကျွန်တော်တို့လည်းဒီအခက်ခဲတွေကြုံတွေ့ရတဲ့အခါမှာအခက်ခဲတွေရှင်းပြလိုက်ပြဿနာဖြစ်မဲ့သူမျိုးကိုရှင်းပြလိုက်ပြီးရောပေါ့အဲ့ဒါဆိုကျွန်တော်တို့လည်းတိုက်ခိုက်ကြမလို့တော့ဘောဒါပေမဲ့သူကဒီမှာဘာလို့အဲ့လိုခြံထားရလဲဆိုတော့ဣသရေလလူမျိုးတွေကဘလို့ဖြစ်လဲဆိုတော့သူတို့တတ်တာမှာတဲ့အာထာဝရဘုရားသူ့တမန်တော်အပြင်ပြောတဲ့အရာဖြစ်တယ်နော်သူကနကောဆိုဒီအာဒီဖိလိတိပြည်ကိုတိုက်မယ်ပေါ့တိုက်မယ်ဆိုလို့ရှိရင်အကုန်ရှင်းခိုင်းတယ်တွေ့သမျှအရာအကုန်ရှင်းခိုင်းတယ်ကြံကျွင်းတာတစ်ခုမှမရှိရဘူးဒီရစ်ပူဇော်တဲ့အရာမျိုးတခြားဘုရားကိုပူဇော်တဲ့အရာမျိုးအကုန်ရှင်းရတဲ့အရာမျိုးဖြစ်တယ်လူတွေကိုလည်းအကုန်တတ်ခိုင်းတဲ့အရာမျိုးတွေရှိခဲ့တယ်ဒါပေမဲ့ဒီမှာသူပြောတဲ့အရာတချို့ဒီဣသရေလလူမျိုးတွေလိုက်မလုပ်တဲ့အရာလေးပေါ့နော်သင်တို့ဒီတဲ့ဤပြည်သားတို့နဲ့နှစ်အခန်းကြီးနှစ်ပါနော်အခန်းကြီးနှစ်အငယ်နှစ်မှာသင်တို့ဒီဤပြည်သားတို့နဲ့မိသားယာမဖွဲ့ရသူတို့ရစ်ပလင်တို့ကိုလှဲချရမြူငါဆိုတော်လဲသင်တို့ဒီငါစကားကိုနားမထောင်ကြဖျားစကားကိုနားမထောင်မဲနဲ့ဒီရန်သူတွေနဲ့မိသားဖွဲ့တယ်ဒီရစ်ပလင်တွေကိုလှဲချမဲ့ရအောင်မလဲချတဲ့အခါမှာဖျားကသူတို့ကိုစိတ်ဆိုးတာဖြစ်တယ်နော်စိတ်ဆိုးတဲ့အခါဖြစ်တယ်အမအဲ့ဒီပြည်သားတွေ ਨੇ ဘာလုပ်လဲဆိုမိသားဖွဲ့တယ်ပြီးလို့ရှိရင်အဲ့ပြည်သားတွေရဲ့ပြည်သားတွေ ਨੇ အမျိုးသမီးတွေ ਨੇ ယူတာတို့လုပ်တယ်ပြီးရင်အဲ့အမျိုးသမီးတွေကိုးကွယ်တဲ့ဟာတွေကိုကိုးကွယ်တယ်နော်ထာဝရဘုရားကိုပြစ်မာတဲ့အရာတွေဖြစ်တယ်နော်အဲ့ဒီအရာမှာတဲ့သူကဘုရားစိတ်ဆိုးတဲ့အရာဖြစ်တယ်နောက်ခုနှစ်လေးမှာနော်အခန်းကြီးနှစ်အငယ်ခုနှစ်မှာယောရှုလက်ထက်ကာလာပလုံဣသရေလအမျိုးသားတို့သည်ထာဝရဘုရားကိုဝတ်ပြုကြ၏တဲ့ယောရှုဥဆောင်နေတဲ့အချိန်ယောရှုဒီဣသရေလလူမျိုးကိုဒီခါနန်ပြည်ကိုတိုက်ခိုက်ဖို့ဥဆောင်နေတဲ့အချိန်မျိုးမှာရှိနေတဲ့ကာလာပလုံအောင်သွားပြီးရှိနေတဲ့ကာလာပလုံမှာထာဝရဘုရားဝတ်ပြုကြတယ်တဲ့ပြီးရင်ထာဝရဘုရားသည်ဣသရေလအမျိုးဖို့ပြုတော်မူသောအမှုကြီးအလုံးစုံတို့ကိုတည်မြင်ပြီးယောရှုမရှိသောနောက်အသက်ရှင်သေးသောအသက်ကြီးသူတို့ယောရှုမရှိပေမဲ့ယောရှုရှိခဲ့တဲ့အချိန်မှာမတည်သေးပဲကြံခဲ့တဲ့သူတွေကလည်းထာဝရဘုရားကိုကိုးကွယ်ကြတယ်။ဒါပေမဲ့အခန်းငယ်30မှာယောရှုလက်ထက်ကာလ၌ဖြစ်တော်သူအပေါင်းတို့သည်လည်းဘိုးဘေးတို့စုဝေးရာသို့ရောက်ကြ၏။ထာဝရဘုရားကို၎င်းဣသရေလအမျိုးအဖို့ပြုတော်မူသောအမှုတို့ကို၎င်းမတိသောနောင်ကာလအမျိုးသားတို့သည်ပေါ်လာကြ၏တဲ့ယောရှုကာလလက်ထက်မှာရှိတဲ့သူတွေအကုန်လုံးသေသွားပြီအကုန်လုံးဒီတကြိုချင်းရောက်သွားပြီเนาะဘိုးဘေးတို့စုဝေးရဆိုတာသူတို့အဲဘိုးဘေးတွေဒီတင်းချိုင်းကိုရောက်သွားပြီးတဲ့နောက်မှာတဲ့เนาะထာဝရဘုရားကို၎င်းနဲ့ဣသရေလလူမျိုးကိုကယ်တင်ခဲ့တဲ့အရာဣသရေလမျိုးအဖို့လုံဆောင်ပေးခဲ့တဲ့အရာတွေကိုမသိတဲ့လူတချို့လူတွေမသိတဲ့မျိုးဆက်တစ်ပေါ့ကွာရှင်းပြောရရင်တော့ new generation ပေါ်လာတာဖြစ်တယ် new generation ကပေါ်လာတာဖြစ်တယ်အဲ့မှာထာဝရဘုရားကိုမသိဘူးထာဝရဘုရားလုတ်ပေးခဲ့တဲ့အရာတွေကိုမသိဘူးအဲ့ဒီ new generation ပေါ်လာတာဖြစ်တယ်ထာဝရဘုရားဘာလုတ်ပေးခဲ့လဲပြန်စဉ်းစားကြည့်မယ်ဆိုအများကြီးရှိရနော်ယောရှုလက်ထက်မှာဒီယေရီခေါမြို့ကိုဒီယေရီခေါမြို့ပတ်တယ်မြို့ပတ်တယ်ပြီးတပိုးခရမှုတ်ပြီးတော့ကျွေးကြော်တဲ့အခါမှာယေရီခေါပြိုလဲတယ်ဒါမျိုးတွေရှိရနေကိုရက်တန့်စီတဲ့အရာတွေရှိတယ်လကိုရက်တန့်စီတဲ့အရာတွေရှိတယ်နော်ဟောဒီယောရှုဆုတောင်းခြင်းအဖြစ်အဲ့ဒါမျိုးတွေကိုမသိတဲ့မျိုးဆက်တစ်ကပေါ်လာတာဖြစ်တယ်အဲ့တော့အဲ့ဒီအမျိုးတွေကဘာလုပ်လဲဆိုတော့16နှစ်အခန်းငယ်16နှစ်မှာနော်ထိုတရားသူကြီးတို့အဲ့ဒီအမျိုးတွေပေါ်လာတဲ့အခါမှာအဓိကတော့သူတို့
ဖယားကိုမတီးတော့ဘူးဖယားလုတ်ပြီးတဲ့အရာတွေမတီးတော့ဘူးသူတို့ဒီအခြားသောဖယားတွေကိုကိုးကွယ်တယ်အဲဒီအခြားသောဒီမြို့မှာရှိတဲ့သူတွေနဲ့မိသားဖွဲ့တယ်အဲ့လိုမျိုးအရာတွေဒီ compromise လုပ်တဲ့အရာတွေများလာတဲ့အခါမှာသူတို့ကိုဖယားကမလုပ်လဲဆိုတော့အဲဒီရန်သူတွေလက်ထဲကိုထည့်လိုက်တယ်ရန်သူတွေလက်ထဲကိုထည့်လိုက်တဲ့အခါမှာသူတို့ပြန်ပြီးတော့အော်ဟစ်တောင်းခံတဲ့အခါမှာတရားသူကြီးတွေကိုပေါ်ထွန်းစေတယ်တရားသူကြီးမြောက်များစွာတရားသူကြီးမဆာဖြစ်တဲ့အခါမှာတရားသူကြီးမြောက်များစွာကိုဖခင်ပေါ်ထွန်းစေတယ်ဂီတောင်တို့ယေပသတို့အများကြီးပဲနော်အဲ့ဒီအရာတွေကိုပေါ်ထွန်းစေတယ်တဲ့ဒါပေမဲ့အဲ့ဒီလူတွေကထိုတရားသူကြီးတို့စကားကိုလည်းသူတို့ဒီနားမထောင်အခြားတစ်ပါးသောဖခင်တို့နဲ့မှားယွင်း၍ဥညွတ်ကြ၏ဘိုးဘီတို့ဒီသာရဖျားကြီးပညတ်တော်တို့ကိုကျင့်၍လိုက်တော်လမ်းမှသူတို့ဒီအလင်းမြန်လွဲသွားသဖြင့်တဲ့ဘိုးဘီကျင့်သည့်အတိုင်းမကျင့်ကြတဲ့မောရှေတို့ယောရှုတို့ကျင့်ခဲ့တဲ့အကျင့်တိုင်းသူတို့ကဘာတစ်ခုမှလိုက်မကျင့်တော့ဘူးအဲ့ဒီတရားသူကြီးတွေရဲ့စကားကိုလည်းနားမထောင်ဘူးအခြားသောတစ်ပါးဖျားတွေနဲ့လည်းမှားယွင်းတဲ့အရာတွေဖြစ်လာတဲ့အခါမှာအဲ့မှာသရဖျားသည်ရဲ့အငယ်20မှာနော်သရဖျားသည်ဣသရေလအမျိုး၌ပြင်းစွာအမျက်ထွက်လျက်ဤသူတို့သည်ငါစကားကိုနားမထောင်သူတို့ဘိုးဘီတို့နှင့်ငါဖွဲ့သောပဒိညင်ကိုဖျက်သောကြောင့်ယောရှုသေသောနောက်ကြံ့ကျင်း၍သောလူမျိုးတစ်စုံတစ်မျိုးကိုသူတို့ရှေ့မှနောက်တဖန်ငါမနှင်ထုတ်တဲ့ယန္တူတွေကိုတင်ထုတ်နိုင်တဲ့အခွင့်ယန္တူတွေကိုအပြီးပြတ်အောင်နိုင်တဲ့အခွင့်ကိုဖျားကမပေးတော့တာဖြစ်တယ်ခုနပြောတဲ့အဲဒီသာရဖျားခြံထားတဲ့ရန်သူတွေရှိနေခြင်းကအဲ့ဒါကြောင့်ဖြစ်တယ်နော်ပြီးတဲ့ခါမှာ20နှစ်မှာနော်သူတို့ဘိုးဘီတို့ဒီသာရဖျားရဲ့လမ်းတော်သို့လိုက်ခြင်းကစောင့်ရှောက်တကယ်သို့သူတို့ဒီစောင့်ရှောက်မီလောမစောင့်ရှောက်မီလောဟုကြံသေးသောလူမျိုးအဖြစ်ဣသရေလအမျိုးကိုငါစုံစမ်းမည်ဟုမိန့်တော်မူသည်နှင့်အညီထိုလူမျိုးကိုယောရှုလက်၌မအပ်အစီအမြန်မနေထုတ်ပဲနေတော်မူ၏တဲ့ဒီရန်သူတွေရှိနေခြင်းရန်သူတွေအနားမှာရှိနေခြင်းကသူတို့တွေအဲတကယ်ပဲဖျားစကားကိုနားမထောင်တဲ့အတွက်ကြောင့်ဖျားလှုပ်ခိုင်းတဲ့အရာကိုမလှုပ်ဘဲနဲ့ဘိုးဘီတွေကျင့်တဲ့အတိုင်းဘိုးဘီတွေဆိုတဲ့အခါမှာမောရှေတို့ယောရှုတို့ကျင့်တဲ့အတိုင်းမကျင့်တဲ့အခါမှာသူတို့ကိုဒီရန်သူတွေကိုခြံထားပြီးတော့အဲဒီအထူးသဖြင့်တော့ဒီစစ်မှုကိုကြုံတွေ့စေမယ်စင်မှုကိုကြုံတွေ့စေမယ်ပြီးတော့စစ်အတက်ပညာကိုတင်စေမယ့်အရာဖြစ်တယ်အဲ့တော့ဒီမှာအထူးသဖြင့်ပြောနေတာမောရှေအားဖြင့်တဲ့ဘိုးဘီတို့အားမှားထားတော်မူသောပညတ်တရားအတိုင်းဖျားစကားမောရှေအားဖြင့်ဖះကပြောတဲ့စကားအဲ့ဒါကိုမကျင့်ဘူးအထူးပြောရရင်တော့နှုတ်ကပတ်တော်တိုင်းလိုက်လျှောက်သွားလာခြင်းမရှိတဲ့ခါမှာဖះကသူတို့ကိုအဲ့လိုဖြစ်စေတာဖြစ်တယ်နော်ယောရှုရောမောရှေရဲ့ဖះပြောတဲ့မောရှေအပြင်သာရဗျာမှာတဲ့ပညတ်တွေကိုကျင့်ခဲ့လားယောရှုရဲ့တတ်တာကိုလည်းကျွန်တော်ကြည့်ဖို့ဖြစ်တယ်ယောရှုမဆာအခန်းကြီး17အငယ်15မှာသာရဖျားသည်မိမိကြုံမောရှိကိုမှားထားတော်မူသည့်အတိုင်းမောရှိသည်ယောရှုကိုဆင့်ဆို၏ယောရှုလည်းထိုသို့ပြုလေ၏သာရဖျားသည်မောရှိကိုမှားထားတော်မူသည်မြသောအမှုတစုံတစ်ခုကိုလှက်၍မထားတဲ့တစုံတစ်ခုမှလှည့်ရမထားလှည့်ရမထားဆိုရတစုံတစ်ခုမှချံမထားเนาะမောရှိကိုမှားထားတဲ့အတိုင်းယောရှုကတသွေးမတင်းလှုပ်ဆောင်နေဆိုတာကိုတွေ့ရတယ်ဒါပေမဲ့ယောရှုပြီးတဲ့ကာလယောရှုသေပြီးတဲ့ကာလယောရှုလက်ထက်မှာအသက်ရှင်ခဲ့တဲ့သူတွေအားလုံးဘိုးဘီတို့တင်းချိုင်းကိုရောက်သွားပြီးနောက်ပိုင်းမှာတော့ဖျားကိုမသိတဲ့သူဖျားကိုဖျားကဣသရေလလူမျိုးအပေါ်မှာလှုပ်ပြီးတဲ့အရာတွေကိုမသိတဲ့လူမျိုးပေါ်လာတာဖြစ်တယ်အဲ့ဒီလူမျိုးပေါ်လာတဲ့ခါမှာမဘုရားကဒီဘေးနားမှာရန်သူတွေကိုထားပေးပြီးတော့ဒီစစ်မှုကိုကျွန်တော်တို့ကိုဒီဣသရေလလူမျိုးတွေကိုကြုံတွေ့စေတယ်စစ်မှုကိုအတတ်ပညာကိုသင်စေတာဖြစ်တယ်
ra ba blo chong twei sia le a khan nge le ma no thara bya di mo shi a pyin bo bi ro ma tha ro mu do pinyet dia tai chin mi ma chin mi go thin sha si chin ga itri la myo go song san bu thara bya ma tha de tai chin la ma chin la so ra go song san mu twet di yan du ri go itri la myo pat le ma thara pi de so ra go na le tabo paw wa de chano ro akhu chain di isri ga ngin chan ne chi ni daw ma shi de bu be na ma yan du myaw mya soa shi ni daw mae phit de thara phya hma tha de tai chin ma chin so de ya tu lo song san mu twat di ya go thara phit de thara phya o de ke ti la ai do isri ga de ke ti la so de ya go shin chin mo phit de chano ro ဒီဣသရေလအဗြဟံအဖြစ်ကျွန်တော်တို့ဒီကောင်းကြီးကိုခံစားရတဲ့သူကျွန်တော်တို့ရဲ့အဲဒီအဗြဟံအဖြစ်ရရှိတဲ့ကျွန်တော်ကောင်းကြီးမင်္ဂလာအဖြစ်ယေရှုခရစ်တော်အဖြစ်ကျွန်တော်တို့ကဒီကောင်းကြီးခံရတဲ့မျိုးရိုးဖြစ်တယ်เนาะအဲ့ဒီအခါမှာကျွန်တော်တို့ကဒီယန္တူတွေကိုတိုက်ဖို့လိုသေးတာဘလို့နီးနေကျွန်တော်တို့တိုက်မှလဲဆိုတဲ့အရာပေါ့เนาะစစ်မှုကိုကြုံစီတယ်ဆိုတဲ့အခါမှာကျွန်တော်တို့အဲဒီမှာရှိတဲ့ကျွန်တော်ပါဝင်ညီကိုမောင်မရောက်ချင်းစီတိုင်းအမျိုးမျိုးကြောင်အဖြစ်ဖြစ်တယ်ကျွန်တော်လည်းဒီကြောင်းတက်မယ်ဆိုတဲ့အခါမှာပြန်တက်မယ်ဆိုတဲ့အခါမှာအတွေ့အကြုံအစ်စ်ကြီးကိုပြန်တွေ့ရတာဖြစ်တယ်ဘာမှအစီအစဉ်မှုမရှိဘဲနဲ့အတွေ့အကြုံအစ်စ်ကြီးကိုပြန်တွေ့ရတာဖြစ်တယ်အထူးသဖြင့်တော့ကြောင်းက scholarship လုံးဝမပေးတော့တဲ့အခြေအနေဒီ MDiv မှာလုံးဝမပေးဘူးဒီ bachelor course တော့အမေတောက်လျှောက်ပေးတယ်ဒီ M2 မှာလုံးဝမပေးဘူးဆိုတဲ့အခြေအနေကစတယ်ပြီးတော့နောက်အများကြီးပဲနေစရာနေရာလည်းမရှိတော့ဘောင်းဒီကဘောင်းဒီတို့လည်းဘောင်းဒီနဲ့ဆရာတိုက်တို့လည်းအိမ်ကိုပြန်အပ်လိုက်ပြီအခြေအနေလုံးဝမဖြစ်နိုင်တဲ့အခြေအနေလုံးဝမဖြစ်နိုင်တဲ့အဲ့လိုမျိုးရန်သူရန်သူတွေပေါ့နော်ဘေးနားမှာအများကြီးပဲရန်သူတွေခုဘေးနားမှာပတ်လဲပဲဘာလုပ်ရမှာလဲအဲ့ဒီအတွေ့အကြုံယူဖေဟာအေးစစ်မှုအတွေ့အကြုံယူစစ်တိုက်ရတော့မယ်ဆိုတဲ့အချင်းကြီးကိုဘုရားတွေးကြုံစီရဖြစ်တယ်အဲ့မှာဆန်ဆန်အားဖြင့်ပဲကျွန်တော်စီကိုဒီဆာမန်တစ်ခုသူကဒီ share လုပ်လိုက်တယ် 50-50 faith ဒီ Stephen Fartrick ဆာမန်လေးပေါ့နော်အဲ့ဒါလေးကိုကျွန်တော်နားထောင်ရင်းနဲ့ကျွန်တော်ခွန်အားရတယ်ဘာဖြစ်လို့ကိုကအချင်းကြီးပေါ်ရက်ပြီးတော့ဒီຢာတွေကမဖြစ်နိုင်ဘူးဒီຢာတွေကမဖြစ်နိုင်ကျွန်တော်ဆုတောင်းရင်လည်းဘယ်လိုလဲဆိုတော့ကိုရောလုံမရှိရင်ဖယ်ပေးပါဆူတောင်းလိုက်တိုင်းကိုတော့လူမရှိရင်ဖယ်ပေးပါအလိုရှိတာမရှိတာရှိလမ်းမို့တော့ကျွန်တော်မကြိုးစားဘူးရှိလမ်းမို့ရှိတလန်းလမ်းမို့ကျွန်တော်လုံးဝကိုအားဆိုင်မထုတ်ပဲနဲ့ကိုတော့လူမရှိရင်ဖယ်ပေးပါဆိုပြီးတော့ပို့ပေါ်ပါနေနေတာဖြစ်တယ်အဲ့တော့ဒီမှာအခြေအနေရဆိုရင်ကျွန်တော်ဒီ Bankers Guarantee ကျွန်တော်အတွက် Deposit တင်လာပြီးတဲ့သူကိုလည်းကျွန်တော်ကပြန်ပေးရမယ်Bankers Guarantee Deposit ထပ်လိုမယ်5000အဲ့မျိုးကလည်းရှိပြောင်စစ်မှုကြီးနဲ့ကြုံနေရတယ်ဘေးနားမှာအဲ့လိုမျိုးပေါ့နော်ရန်သူတွေအများကြီးနဲ့ကြုံနေရတယ်ဆိုရကောင်မကျွန်တော်အရန်စိတ်ပြက်တယ်ဘလို့လဲဘာလို့လို့ဘာကန်ရမှာမသိဘူးကျွန်တော်ငငယ်လေးတည်းကဟိုအဖေမီတွေရဲ့ဥဆောင်မှုနဲ့အကိုတွေရဲ့ဥဆောင်မှုနဲ့ကျွန်တော်ဒီလိုပဲသွားလာခဲ့တဲ့အခါမှာကျွန်တော်စချင်းကြောင့်ဘာလို့လို့ဘာကမ်းမလဲကျွန်တော်မေးလိုက်တာတော့ဒီ Bankers Guarantee ကိစ္စကိုကျွန်တော်ကိုထိုက်ကိုမေးလိုက်တာအေးထိုင်းလို့ငါအဲ့ကိစ္စကငါဘာလုပ်ရမလဲမသိဘူးငါ April 6ရက်နေ့တော့ငါလာခဲ့မယ်အဲ့လာပြီးတော့အဲ့ Bankers Guarantee ကိစ္စငါဖြည့်ရှင်းပေးမယ်เนาะအဲ့ဒါလုပ်မယ်ပေါ့နော်အေးငါဘာဆက်လုပ်ရင်ကောင်းမလဲလို့အဲ့လိုပြောလိုက်တဲ့အခါမှာ तू ကကျွန်တော်ကသူထင်တာကကျွန်တော်ကြောင်းဆက်တက်ဖို့အရာတွေအဲ့လိုမျိုးတွေမေးတယ်လို့ထင်မဟုတ်ကျွန်တော်ကအဲ့ဒါတွေခေါင်းထဲသိမရှိသေးဘူးဒီပတ်စံပြန်ပေးရမယ်ဆိုတဲ့အရာကိုပဲကျွန်တော်ကောင်းထဲမှာရှိနေတဲ့အခါမှာအဲ့လိုမီးလိုက်တော့သူကဘာပြောလဲဆိုတော့ဖះကိုတိုက်ရိုက်မီးပါတဲ့ဖះကိုတိုက်ရိုက်မီးနေအစင်းတစ်စင်းတက်တော့တဲ့သူများလှုပ်ခိုင်းတဲ့အရာတွေရှောက်မလှုပ်နဲ့တော့တဲ့ဖះလှုပ်ခိုင်းတဲ့အရာပဲလှုပ်ပါတဲ့ငါကျန်တဲ့ဟာတွေငါထောက်ပတ်မယ်ငါကူညီမယ်ကျန်တာတွေငါနင့်ကိုကူညီမယ်ပေါ့လေနော်အဓိကနင့်ဖះခိုင်းနေဆိုရင်နင့်လှုပ်ဖះမခိုင်းဘူးဆိုရင်မလှုပ်နဲ့အဲ့ဒါကိုပဲကျွန်တော်ပြောတဲ့အခါမှာကျွန်တော်ခုနပြောတဲ့ဒီ50-50 faith ပေါ့နော်အဲ့ဒီဆာမန်လေးလည်းကြားရတယ်ဆိုတဲ့အခါမှာကျွန်တော်ယုံကြည်ခြင်းနဲ့ကျွန်တော်လှမ်းရတော့မယ်
ကျွန်တော်လှမ်းရတော့မယ်အဲကွဲမကွဲတော့မသိဘူးเนาะမြစ်ကကွဲမကွဲတော့မသိဘူးကျွန်တော်လှမ်းရတော့မယ်ဆိုတဲ့အခါမှာလှမ်းမယ်အရင်ဆုံးကျွန်တော်ဟောခွင့်ပြုဖို့ကျွန်တော်တောင်းရမယ်ဆရာပုတ်စီကခွင့်ပြုဖို့တောင်းရမယ်ဆိုတော့ဘဇက်ကမထွက်ဘူးဘလို့ပြောရမလဲမသိဘူးကျွန်တော်အတွေ့အများကြီးပဲအတိအကပထမဆုံးအတွေ့ရသူများတွေအမြင်မှာကျွန်တော်ဒီကိုပြန်လာတယ်ဆိုရင်ကောင်မလေးရှိလို့ပြန်လာတယ်ဆိုတော့အဲ့ဒီအမြင်ကြီးကိုသူများတွေငေါ့အဲ့လိုတွေးမယ်သူများတွေငေါ့အဲ့လိုတွေးမယ်တွေးလို့ရှင်ကဘလို့မျက်နာနဲ့ကချောင်းသွားတက်မှလဲငါဘလို့လုံးမှလဲအဲ့လိုရရင်လည်းအတူတူပြည့်ဆရာဘုတ်ကိုပြောလိုက်ရင်ဆရာဘုတ်အဲ့လိုတွေးမှာပဲဆိုတဲ့အရာကြီးကိုကျွန်တော်ခေါင်းထဲမှာဟာအဲ့ဒါဆက်ပြီးတော့ကျွန်တော်ရန်သူပဲအဲ့ဒါကြီးဂျုံတွေးနေရတဲ့အခါမှာဆရာဘုတ်ဘယ်လိုပြောရမှန်းမသိဘူးကျွန်တော်ရဲ့ HG အဖွဲ့စီဝေးလုပ်တဲ့အခါကျတော့ဆရာမြင့်မောင်ကပဲသူကပဲအဲဆရာဘုတ်လေးတဲ့မှာအကြောင်းပြန်တက်တော့မယ်ပညာကြီးကတော့အဲ့မှာဆရာဘုတ်ကကြားပါဩအေးအေးဘောအကြောင်းပြတက်မှာဒီမှာလည်းမင်းကဘာမှလှုပ်ရှားမှမရှိတာအကြောင်းပြတက်ကျွန်တော်သူကလည်းအကြောင်းပြတက်ကန်တယ်မရှင်တွေလိုက်တာတွေဒီလိုမျိုးပေါ့နော်ဒီဇိုင်းဘက်ရှင်းမှာပါဝင်တာဒီလောက်ပဲရှိရဆိုတော့ကျွန်တော်အကြောင်းပြတက်တယ်အဲ့တော့အဲ့မှာစပြီးတော့ခြေလန်းတလန်းလှမ်းတယ်စကွဲပြီးပြီးတဲ့အခါမှာခုနပြောသလိုဒီ Bankers Guarantee ကိစ္စကျွန်တော်ဆူတောင်းနေကျွန်တော်လူတွေကိုအကူအညီတောင်းအောင်ပါကျွန်တော်တကယ်တော့ကျွန်တော်အဲ့လိုကိုယ့်ကိုယ်စီရတော့အဲ့လိုပါဇက်ဟိုပြောပြီးတောင်းတဲ့သူမျိုးမဟုတ်လေဒါမဲ့အဲ့ဒီမှာကိုမကြီးကကြောက်စီဖုန်းဆက်အောင်ဟောငါရေးဆုံးပြီးတောင်းကြည့်မယ်ကွာပြောကြည့်မယ်ပြောကြည့်လိုက်မယ်ဆိုတော့ပြောလေပြောချက်ချင်းပဲသူကလက်ခံတယ်ငါပြန်ရမှာပဲပြန်ရမှာဘာမှဖြစ်ဘူးတရား AC ပဲ Bankers Guarantee 9000လောက်ပေးလို့ရတယ်ဒါကိုယ့်ရဲ့အကြံစီနဲ့ကိုကလူအကြံစီနဲ့ကိုကတောင်းလိုက်တာဒါမဲ့ဖျားပြင်သားပြီးရဲ့ဆိုတဲ့အရာကျွန်တော်တို့က Bankers Guarantee ကျွန်တော်တို့ကြောက်အောင်မလို့တော့ဒီ9000ဒီ deposit တင်စရာမလိုတော့အဲ့လိုဖြစ်သွားကျွန်တော်အဲ့ဒါမသိဘူးကျွန်တော်တောင်းပြီးတော့ तू ကလည်းလက်ခံတယ်ဒါ तू ရဲ့မြင့်တောင်လည်းကျွန်တော်ခံစားရတာပေါ့နော် तू ကလက်ခံတယ်ဒါပေမဲ့ဖျားပြင်သားပြီးတဲ့အယူဆိုတဲ့အရာကဒီ Bankers Guarantee လုံးဝမတောင်းရတဲ့ခွင့်အဲဒီ Bankers Guarantee လုံးဝမလိုတော့တဲ့ခွင့်ဖျားပြင်ဆင်ပေးတာဖြစ်တယ်အဲ့တော့နောက်တလန်း क्वे သွားပြီးပြီးတော့အိမ်မရှိတဲ့ကိစ္စအိမ်မရှိဘူးဆိုတော့ကျွန်တော်ကိုထက်ကျွန်တော်ပြောတယ်နေအကြောင်းကဒီတနေရာမှာသွားနေပါတယ်အကြောင်းမှာပဲနေလိုက်ပါအကြောင်းမှာနေဖို့တောင်းလိုက်တယ်အဲ့လိုတောင်းလိုက်ဆိုအေးဘောငါအဲ့လိုပဲတောင်းရမှာတနေပါညာဦးဘောဒါပေမဲ့ဖျားဝယ်အဲ့နန္နာလေးဖျားလက်တယ်ပဲအပ်ထားတဲ့ခါမှာနောက်ကြတော့ဒီမှာဆ iam မယူယူကသူကအိမ်နဲ့အသိအစင်မပြေတော့သူကပြောင်းကျင်နေတာပြောင်းကျင်နေပြီးတော့ကျွန်တော်ကလည်းလာမယ်ဆိုတော့သူတို့လိုက်စုံဆိုင်နေချက်ချင်းပဲအိမ်ကချက်ချင်းရတယ်ဆရာထက်ကိုသူတို့ခေါ်သွားတယ်တွေ့ရဆိုတဲ့ကမှဒီအိမ်ကိုတွေ့တွေ့ချင်းမှာပဲဆရာထိုက်ကအိမ်ကိုကြိုက်သွားပြီးတော့ချက်ချင်းဒီလိုသူတို့စာချုပ်ချုပ်ဖြစ်လိုက်တယ်ပေါ့နော်ကျွန်တော်အေးအတူတူငားမယ်ဆိုပြီးတော့ဖြစ်သွားတယ်ဟောနောက်တလန်း क्वे သွားပြန်ပြီဒီလိုမျိုးပေါ့နော်ဖခင်ကအဲ့လိုမျိုးတလန်းချင်းစီ क्वे ရတယ် क्वे ပြီးတော့ခုနဒီ scholarship မရတော့ဘူးဆိုတဲ့အခြေအနေကနေပြီးတော့ကျွန်တော်တို့ကိုကြောင်းကနေပြီးတော့စာပို့တယ်အေး financial aid support ကိုတင်ပါတဲ့စာထကြလာတယ်ဆိုတဲ့အခါမှာကျွန်တော်အဲ့ဒါနဲ့ရန်ဖျားတစ်ခုလုံနေရဆိုတော့ရန်ခံစားတယ်ကျွန်တော်တို့အမှန်တကယ်တော့ဘာမှရစရာအကြောင်းမရှိတော့ဘူးဒီအကြောင်းကနေလေဒီလိုမျိုး scholarship တွေရဖို့လည်းမရှိတော့ဘူးဒီ support တွေရဖို့လည်းမရှိတော့ဒါပေမဲ့အဲ့စာရွက်ကကြလာတယ်စာရွက်ကတင်လိုက်ပါဆိုတော့ကျွန်တော်အဲ့ဒါနဲ့ညရင်းချင်းပဲစင်စင်လေးလုပ်အစင်မပြေနောက်မနဲ့ထပ်လုပ်ပြီးတော့ဆရာကိုလမ်းတင်လိုက်တယ်ဆရာအဲဒီကျွန်တော်ကို email ပြန်ပို့တယ်စာလက်ခံရရှိပြီးဆုတောင်းပါဒီအာဒီကျွန်တော်တို့ကိုဒီအာဟိုဒိုနေလုပ်မဲ့သူတွေအတွက်ဆုတောင်းပေးပါเนาะအဲ့လိုမျိုးအတွက်တောင်းပေးပါအာဒီဖျားလက်ထဲအနန္တာပါအဲ့လိုမျိုးပါเนาะကျွန်တော်တို့ကိုစာပြန်ပို့တယ်အဲ့တော့နောက်တလန်ထက်ခွဲတယ်အဲ့တော့အများကြီးပဲအခုဂျုံတွေးနေရတဲ့ခါမှာလေဟိုဒီစစ်မှုစစ်တာတွေဘိနာရန်သူတွေအများကြီးရှိနေတဲ့ခါမှာကျွန်တော်စတင်လှမ်းရမယ်ဆိုတဲ့ခါမှာဆုံးဖြတ်ချက်တော့ကျွန်တော်ချရတာဖြစ်တယ်။ကျွန်တော်ကြောင်းတက်မယ်ဆိုတဲ့ဆုံးဖြတ်ချက်ကိုကျွန်တော်အရင်ချရတာဖြစ်တယ်။လုံမယ်ဆိုတဲ့အရာကိုအရင်ချရတာဖြစ်တယ်။အဲ့တော့အချိန်နေရတော့ကျွန်တော်ဆက်စပ်ဒီစင်ဘူးရောက်ချင်ကျွန်တော်လာတာကတော့ဒီကြောင်းကိစ္စတွေဘာတွေဆိုတာထက်ကျွန်တော်စဉ်းစားရတာဒီ Bankers Guarantee ကျွန်တော်ပြန်အာဒီ deposit ကိုကျွန်တော်ပြန်ပေးဖို့အဲ့ဒါအဓိကပဲ။အဲ့ဒါအဓိကပြီးရင်ကျွန်တော်
say po da bi chan aro di chao ne ne ba chi ni chi dai me bo da mae phaya ga an o we ta lan chin si phaya ga lan si bi do pyin sin pe da de a ya ga de ke be chi myet de de ke be an o we so de a ya go chan myin twei ya de phaya le ya go myin twei ya de kha ma o phaya kin ga o di ya go chung twei si da phit de ba bu le so chan lo atat da ma khuna idri la lu myo ri lu be chan lo ဖြစ်နေတဲ့အခြေအနေလေးရှိပါတယ်။ဘာလို့လဲဆိုတော့ဣသရေလလူမျိုးလိုပဲကျွန်တော်တို့ဖခင်ကိုမေ့နေတဲ့အချိန်တွေဖခင်ကိုအာမကိုးတဲ့အချိန်တွေနော်ဖခင်ကိုတော့လကောင်းဖခင်လှုပ်ပေးခဲ့တဲ့ဒီကျွန်တော်ကိုကျွန်တော်အသက်တာနဲ့ပြောမယ်ဆိုဒီဘက်ချလာတစ်ခုလုံးပြီးတဲ့အထိဖခင်လှုပ်ပေးခဲ့တဲ့အရာတွေကိုမိလျော့ပြီးတော့ဒီပြဿနာတွေပေါ်မှာပဲကျွန်တော်အာယုံဆိုင်နေတဲ့အခြေအနေကနေဖခင်ကအဲ့ပြဿနာတွေကိုအောင်မြင်ရတဲ့ခွင့်ပေါ့နော်အဲ့စစ်မှုကိုကြုံတွေ့စေတာအဲ့စစ်မှုထဲမှာမှဘလို့အောင်မြင်ရမလဲဆိုရယ်အတက်ပညာကိုဘလို့တတ်ရမလဲဆိုရယ်အတက်ပညာကိုပါဘုရားကသင်ပေးနေတယ်ဆိုတဲ့အရာကိုကျွန်တော်အသက်တာမှာကျွန်တော်ခံစားရတာဖြစ်တယ်အခုလေကြုံတွေ့နေရတဲ့အရာတွေကရန်သူတွေဘေးနားမှာရှိပါတယ်ကျွန်တော်ဒီမှာရှိတဲ့ညီကိုတွေလည်းဘေးနားမှာအခြေအနေရန်သူလိုမျိုးအရာမျိုးတွေကြောင်းမှတော့၎င်းအလုံးမှာတော့၎င်းเนาะမိသားစုထဲမှာတော့၎င်းရှိနိုင်ပါတယ်ရန်သူပုံစံမျိုးလေးတွေပေါ့เนาะဒါကဖခင်ကခြံထားပေးတာဖြစ်တယ်လို့ကျွန်တော်တို့အတွက်လေဖခင်ကခြံထားပေးတာဖြစ်တယ်အထူးသဖြင့်တော့သူ့ကိုမိလျော့သွားမှဆိုလို့သူလှုပ်ပေးခဲ့တဲ့အရာတွေကိုကျွန်တော်တို့မိလျော့သွားမှဆိုလို့ဒီအခက်ခဲလေးတွေဒီရန်သူလေးတွေကျွန်တော်တို့အနားမှာဖခင်ကထားရပြီးတာဖြစ်တယ်လို့ဘုရားကအဲ့ဒါကိုဘာအတွက်ကျွန်တော်တို့ကိုကြည်နေလဲဆိုတော့ကျွန်တော်တို့စုံစမ်းနေရဖြစ်တယ်ဘုရားစကားတိုင်းကျွန်တော်အသက်ရှင်လားဘုရားရဲ့ပြည့်ညတ်တော်တရားပြည့်ညတ်တော်စကားတိုင်းကျွန်တော်အသက်ရှင်လားမရှင်လားဆိုတဲ့အရာကိုဘုရားကစုံစမ်းခြင်းတဲ့အတွက်ကြောင့်အဲ့ဒီဘေးနားမှာရှိတဲ့ယန္တူလေးတွေယန္တူလေးတွေကြောင်းကြောင်းမလားအလုံးမလားမိသားစုတွေမိသားစုထဲမှာလားအဲ့ရန်သူလေးတွေဘေးနားမှာထားပေးနေတာဖြစ်တယ်ထားရပေးတာဖြစ်တယ်အဲ့အတွက်ခုနကျွန်တော်ငကောလို့စဉ်းစားတဲ့အရန်သူမရှိရင်အေးစေးပဲလေဘာတိုက်ကြလို့တော့မလဲအေးစေးစေးချမ်းချမ်းသာသာနေလို့ရတာပေါ့ဒါပေမဲ့မိတ်ဆွေမဟုတ်ဘူးဖခင်ကသူ့ကိုမေ့သွားမှဆိုလို့သူလှုပ်ပေးခဲ့တဲ့အရာတွေကိုမေ့သွားမှဆိုလို့ကျွန်တော်တို့ကိုစစ်မှုရှိသမျှကိုမသိတော့ဣသရေလမျိုးသားပေါင်းတို့ကိုစုံစမ်းခြင်းကတဲ့ကျွန်တော်တို့ကိုဒီအရာတွေကိုကြုံတွေ့စေပါစစ်မှုကိုတွေ့ကြုံစေတဲ့အရာကဖခင်ကကျွန်တော်တို့ကိုသူ့စကားတိုင်းအသက်ရှင်လားမရှင်လားစုံစမ်းခြင်းနေတာဖြစ်တယ်ဒီအခါမှာကျွန်တော်တို့ဒီထဲကမှာကျွန်တော်တို့ဒီစစ်မှုအတက်ပညာတွေကျွန်တော်တို့ဒီအခက်ခဲတွေကနေဘလို့ကြော်လွားလဲဆိုတဲ့အတက်ပညာတွေကိုဘုရားကသင်ပေးมาဖြစ်တယ်ဆိုတဲ့အရာကိုဘုရားကကျွန်တော်ကိုစကားပြောတဲ့အရာဖြစ်တယ်တောင်းလျှောက်တရားသူကြီးမှတ်စာတရားသူကြီးမစားเนาะကျွန်တော်ဖတ်သွားတဲ့ခါမှာတရားသူကြီးတယောက်ကိုဘော်ထွန်းစေတယ်ပြီးရင်အဲ့လူသေသွားတဲ့ခါမှာသူတွေပြန်ပြီးမားယွင်းတယ်တခြားဖျားကိုပြန်ကိုးကွယ်တယ်ပြန်အော်ဟစ်တနာခံတယ်ဖျားကနာညောင်းတယ်နောက်တရားသူကြီးနောက်တယောက်ကိုထပ်ဘော်ထွန်းစေတယ်ပြီးရင်အဲ့တဲကနေလွတ်မြောက်စေတယ်အချိန်ချိန်ပဲသူတို့ဘော်ထွန်းစေလိုက်ပေါ်ထုံးပြီးလွံ့မြောက်စီလိုက်ပြီးရင်ပြန်ပြီးတော့ကြချုံးစီလိုက်ဘာလို့လဲဆိုဖះကိုမိလျော့မိလျော့တဲ့သူတွေပေါ်ပေါ်လာလို့ဖြစ်တယ်အဲ့ခါကျတော့ကျွန်တော်အသင်းတော်တစ်ခုမှာကျွန်တော်တို့ဒီ fellowship မှာခေါင်းဆောင်ကပဲဖះနဲ့သွာလာတက်တာမျိုးဖះနဲ့မိသားဖွဲ့တက်တာမျိုးမဟုတ်ပဲဒီအကုန်လုံးမိသားရစုလုံးကဖះနဲ့သွာလာတက်ပြီးဖះနဲ့ကိုးကွယ်တက်ဖို့တကယ်ပဲအရေးကြီးတယ်ဆိုရအောင်ကျွန်တော်နောက် lesson တစ်ခုအနေနဲ့ကျွန်တော်ခံစားရတယ်ပေါ့နော်ဘာဖြစ်လို့လဲဆိုတော့တရားသူကြီးတွေဖះနဲ့သွာလာတက်တယ်သ
တို့ရဲ့ယုံကြည်ခြင်းကြောင့်တို့ရဲ့ဖခင်နဲ့မိသားဖွဲ့ခြင်းကြောင့်အောင်မြင်ခြင်းတွေများသာရှိခဲ့ဒါပေမဲ့အချင်းချင်းပြန်လဲတယ်သူတို့ပဲဖခင်နဲ့သွာလာတက်ပြီးတော့ဒီသူတို့နဲ့သွာလာခဲ့တဲ့ဣသရေလလူမျိုးတွေကဖခင်နဲ့မသွာလာတက်တာကိုတွေ့ရတယ်အဲ့တော့ကျွန်တော်တို့ဒီမှာဆိုလဲဆရာဘုတ်တို့ကပဲဒီမစ်ရှင်အတွက်เนาะဒီဥပမာအေဝံဂေလိအတွက်စိတ်အားကြီးပြီးတော့ဖခင်ပြောတဲ့အတိုင်းလုပ်နေတယ်ဆိုတာထက်ကျွန်တော်တို့လူငယ်များကလည်းဒီအေဝံဂေလိကဏ္ဍမှာကျွန်တော်တို့ဖခင်ကိုဖခင်အကြောင်းပြောမဲ့ကဏ္ဍကျွန်တော်တို့ရဲ့ဒီ next generation အတွက်ကျွန်တော်တို့ဘာတွေပြောပြမလဲဖခင်ဒီစစ်မှုအကြောင်းနေစစ်မှုအတတ်ပညာဖခင်ဘယ်လိုသင်ပေးလဲဖခင်ကဘယ်လိုကျွန်တော်တို့ကိုအောင်မြင်စေလဲဆိုတဲ့အရာတွေကိုကျွန်တော် lesson ကမ်းပြောကြားသွားဖို့တကယ်ပဲအရေးကြီးတယ်ဆိုတာလဲကျွန်တော်ဒီဒီအရာလေးကိုလေ့လာရနေပေါ့နော်ကျွန်တော်ခံစားရတယ်တကယ်တမ်းလက်ဆင့်ကမ်းမပြောခဲ့တဲ့အတွက်ကြောင့်လက်ဆင့်ကမ်းပြီးတော့မသေးဆောင်လာခဲ့တဲ့အတွက်ကြောင့်ခုနပြောတဲ့အဲ့ဖျားကိုမသိတဲ့သူဖျားလှုပ်ပေးတဲ့အရာတွေမသိတဲ့သူတွေကပေါ်လာတာဖြစ်တယ်အဲ့ generation ကပေါ်လာတာဖြစ်တယ်ကျွန်တော်အဖိုးဆိုရင်မယုံကြည်သူကနေပြောင်းလဲတာကျွန်တော်အဖိုးကကျွန်တော်အဖိုးရဲ့အဖေကသူ့ကိုတကြီးဆိုတော့တနက်နေ့ချိန်ပြီးတော့လိုမျိုးမင်းခရစ်ယာန်ဘာသာကိုပြောင်းမယ်ဆိုရင်မြို့ကတနက်နေ့ပြစ်မယ်ဆိုပြီးတော့အတိုက်ခံအဲ့လိုအတိုက်ခံလုပ်ပြီးပြောင်းလဲခဲ့တဲ့သူဖြစ်တယ်။ဒါပေမဲ့တခုရှိတာအဲ့ဒီသူ့ရဲ့ယုံကြည်ခြင်းကသူ့ဘာကိုယုံလဲဘလို့ကြောင့်ယုံလဲဆိုတဲ့အရာကို तू လက်ဆင့်မကမ်းခဲ့တဲ့အခါမှာကျွန်တော်အမေတောက်လျှောက်ဖခင်ကိုတော့ကိုးကွယ်နေတယ်ဒါပေမဲ့စစ်မှန်တော့တည်ကြံခြင်းမဟုတ်ဘူးစစ်မှန်တော့ကိုးကွယ်ခြင်းမဟုတ်ခဲ့ဘူးကျွန်တော်တို့ generation ကြမှာဆရာထိုက်တို့ဆရာထွတ်တို့အဖြစ်ဖះနဲ့ပြန်သွာလာတတ်တဲ့ generation ဖြစ်လာ။အဲ့တော့အထူးသဖြင့်တော့အဲ့ထာဝရဘုရားကိုမသိတဲ့သူတွေပေါ်လာရခြင်းအကြောင်းရင်းကကျွန်တော်တို့ဒီ lesson ကံဝင်မြခြင်းမရှိတော့ဖြစ်တယ်။ lesson ကံဒီဖះကောင်းမြတ်ကြောင်းကိုပြောကြားခြင်းမရှိတော့ဖြစ်တယ်ဆိုတဲ့အရာကိုကျွန်တော်တို့တွေ့ရတယ်။အဆုံးသက်ဒီနဲ့ပြောရမယ်ဆိုရင်တော့ကျွန်တော်တို့ရန်သူတွေတော့ဘေးနားမှာရှိပါတယ်။ရန်သူတွေရှိတယ်စစ်မှုတွေလည်းကြုံတွေ့ရမှာပါပဲစစ်အတက်ပညာတွေလည်းသင်ရမှာဖြစ်တယ်ဘာဖြစ်လဲဆိုဖခင်ကသူ့ကိုမေးလျော့မှာဆိုလို့သူ့ရဲ့သူလှုပ်ဆောင်ပေးခဲ့တဲ့အရာတွေသူ့အပြင်ကြော်လွားပေးခဲ့တဲ့အရာတွေကိုမေးလျော့သွားမှာဆိုလို့ထပ်ပြီးတော့ကြုံတွေ့စေမယ့်အရာစစ်မှုတွေအတွက်ကျွန်တော်တို့ဖခင်ရဲ့စုံစမ်းခြင်းကိုကျွန်တော်တို့ခံအောင်နော်အရောက်ချင်းစီတိုင်းပဲဒီအရာကိုနှလုံးသွင်းပြီးတော့ကျွန်တော်တို့ကိုဘေးနားမှာရှိနေတဲ့ရန်သူတွေရှိတယ်ဘေးနားမှာရှိနေတဲ့အခက်အခဲတွေရှိမယ်ဘယ်လိုကျွန်တော်တို့ဒီစစ်ကိုတိုက်မလဲဣသရေလလူမျိုးတွေကတော့လက်နက်တွေနဲ့တိုက်ခိုက်ရတာဖြစ်တယ်เนาะသူတို့ခက်ကတော့ဒီတကယ်စစ်ပွဲတွေဖြစ်တယ်ကျွန်တော်တို့ယခုကျွန်တော်တို့ယုံကြည်သူတွေရဲ့အသက်တာမှာဘယ်လိုစစ်မှုတွေကြုံနေရဘယ်လိုနီးနဲ့ကျွန်တော်တိုက်မလဲယေရှုခရစ်တော်ကျွန်တော်လူငယ်နှစ်ထောင်ကကြွလာခဲ့တဲ့အခါမှာသူ့ရဲ့ဒီစစ်မှုကိုကြုံတွေ့ခဲ့ရတာဖြစ်တယ်ဒီထဲမှာလေပါရီရှဲတွေတိုက်ခိုက်ခြင်းကိုခံရတယ်ကျန်တဲ့ပုဂ္ဂိုလ်တွေတိုက်ခိုက်ခြင်းခံရတယ်ယောမစစ်သားတွေတိုက်ခိုက်ခြင်းခံရတယ်ဒါပေမဲ့သူဖြည့်ရှင်းသွားတဲ့နိလန်ကမြစ်တာနဲ့ပဲဖြစ်တယ်မြစ်တာနဲ့ဒီစစ်ပွဲကိုအောင်မြင်သွားတာဖြစ်တယ်အတတ်ပညာတွေကလည်းသူ့ကိုဘုရားကဒီမြတ်တာတွေပဲတင်သွားပေးခဲ့တာဖြစ်တယ်။ယေရှုခရစ်တော်အပြင်ကျွန်တော်တို့အဲ့ဒီမြတ်တာကိုရတာရဲ့ကျွန်တော်တို့ကလည်းကြုံတွေ့နေရတဲ့ရန်သူတွေကြုံတွေ့နေရတဲ့အခက်အခဲတွေကိုကျွန်တော်တို့မြတ်တာနဲ့ဖြေရှင်းဖို့ပဲဖြစ်တယ်။ဣသရေလလူမျိုးတွေလိုလက်နက်နဲ့တိုက်တယ်ဆိုတဲ့နေရာမှာကျွန်တော်တို့ကမြတ်တာနဲ့ဘေးမှာရှိတဲ့သူတွေကိုမြတ်တာအပြင်အောင်မြင်ဖို့ဖြစ်တယ်ဆိုတဲ့အရာကိုအနည်းငယ်ခွန်အားပေးနေဤကုန်းချုပ်ပါတယ်လို့ရောက်ချင်းဆိုင်ဖျားရင်ကောင်းကြီးပေးပါစေ။